အားလုံးပဲမင်္ဂလာပါရှင် LS Go Story ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့စာရေးဆရာတော်ရာလာမင်းဆန္ဒရေးသားထားတဲ့တစ်စိမျက်လုံးဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကိုကိုတဲ့ဟိုဘာလို့ဘလော့သွားရလဲ Facebook မှာရော Viber မှာရောဘလော့ထားတယ်ငါတို့ဇာတ်လမ်းပြီးသွားပြီစုမီအောင်အဲ့ဒီဖုန်းကိုလည်း blacklist ထည့်ထည့်မယ်မလော့ပါနဲ့ကိုကိုတဲတောင်းမှန်ပါတယ်ကိုကိုနဲ့မခွဲပြရစေနဲ့နော်တော်လိုက်ပါတော့ Goodbye စုမီအောင်ကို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  Hello တုံးကနေအတန်ကျဲသေးတဲ့တို့ရွှေငါလမ်းဆောင်မှာလူတွေပြေးလွှားကြနဲ့စုညံပေါ်လို့ရိုက်သွားကြတယ်။ဒုနီယာကိုရွှေငါလမ်းဆောင်လို့အလွယ်တကူခေါ်ဆိုကြခြင်းမှာလမ်းတောင်နေရာမှာရွှေငါမုတ်တိုင်းဆိုပြီးဟိုးရခင်ကဖွင့်လက်ခဲ့ပူတာကြောင့်လွယ်လွယ်ကူကူခေါ်ဆိုဖြစ်ခဲ့ကြခြင်းဖြစ်တယ်။ဒုလမ်းဆောင်ဟာနေရင်းဘက်မှာလူသွားလူလာများပေမဲ့ညရောက်ရင်တော့ဖြတ်သွားသူမရှိသလောက်နေတယ်။လမ်းလေးဆောင်နေရာဖြတ်ပြီးမွေးပွိုင်လည်းမရှိလို့စိုက်ကယ်များကားများကလည်းမောင်းကျင်တယ်လို့မောင်းကြတယ်။လူတွေကလည်းလမ်းကူးကျင်တယ်လို့ကူးကြတယ်ဒါကြောင့်လည်းမကြခနာဆိုသလိုရင်တိုင်းမှုဖြစ်တဲ့နေရာပဲရခုခါမှလည်း Honda Fit ခဲရောင်လေးတစ်စင်းကလမ်းမပေါ်မှာပလက်လက်မှောက်နေချေပြီမကြခင်မှာအရေးပေါ်လူနာတင်ကားရောက်လာပြီကားထဲမှာ22နှစ်အရွယ်ခန့်ရှိမိန်းကလေးတယောက်ကိုခေါ်ဆောင်သွားတယ်ဆရာအချင်းနေဆရာဝင်ကမျက်နှာမကောင်းစွာနဲ့ကျွန်တော်တို့သူ့အသက်ကိုချိန်မီကယ်လိုက်နိုင်ပါတယ်မျက်နှာတစ်ခုလုံးကိုမှန်ဆတွေစိုက်နေလို့အသေးစိတ်ဖဲလိုက်နိုင်ခဲ့ပေမဲ့မျက်လုံးနှစ်ဖက်ကသူတတိယလာမှာပဲတေချာသိရမှာပါအမသမီးလေးသူ့မျက်လုံးမကွယ်လာဘူးမဟုတ်လားဆရာတူတူစိတ်အေးထားပါမှအခုချိန်ကစောင့်ကြည့်နေသေးပါတေချာတော့မပြောနိုင်သေးဘူးခွဲစိတ်ခံမှလူနာတင်လှဲလေးနဲ့ထွက်လာတဲ့သမီးဖြစ်သူတန်ဆိုးရင်ပူပန်စွာနဲ့ဒေါ်လွန်းလွန်းထပ်ပြေးသွားလိုက်ပါတယ်ညနာတစ်ခုလုံးပတ်တီးစီထားပြီးနှာခေါင်းနေရာလေးသာချန်ကအောက်ဆီဂျင်ပိုက်တက်လျက်သတိမင်းမျောနေတဲ့စုမီယာကိုကြည့်ပြီးရှင်တစ်ခုလုံးပူလောင်သွားတယ်လူနာခန်းထဲကိုရောက်ပြီးချိန်ထရစ်ချိတ်ထားတဲ့စုမီအောင်ရဲ့လက်ကလေးကိုဖောက်ပွားလေးဆုပ်ကင်ရင်မိမသမီးလေးရဲ့မြန်မြန်တရီရလာပါတော့မျက်လုံးမှာစီးထားတဲ့ပတိစားမြောင်ဖြင်းညင်းစာဖြေပြီးတမီးလေးမျက်လုံးကိုဖြည်းဖြည်းလေးဖွင့်မယ်နော်ကဲဖွင့်လို့ရပြီဖြည်းဖြည်းချင်းတမီးဖြည်းဖြည်းဆရာဝန်အားဟုတ်ကဲ့လို့ပြန်ပြလိုက်ပေမယ့်ဆိုမြောင်ကနှလုံးတဒိတ်ဒိတ်ခုန်နေမိတယ်သူမရဲ့မျက်လုံးနှစ်ဖက်ကအကောင်းတိုင်းပြန်ဖြစ်ပါမလားလို့စိတ်ပူမိတာကအမှန်မေယခုမှတော့တေချာတဲ့အဖြစ်တစ်ခုသိရတော့မယ်သူမဖြင်းညင်းစာမျက်လုံးကိုစတင်ဖွင့်ကြည့်လိုက်တယ်အရာရာဟာမှောက်နေတယ်လို့ပဲဒါကြောင့်မျက်တောင်လေးပုတ်ခတ်ပုတ်ခတ်လှုပ်လိုက်တယ်ဆက်ဆချင်းဖြစ်လို့မှောင်နေချင်းတာဖြစ်လိမ့်မယ်လို့သူမထင်နေတယ်။မျက်လုံးဖွင့်ကြည့်ပြီးချိန်မှာတော့သူမမြင်နေရတာကအမှောင်ရတစ်ခုပဲ။တမီးမမီအောင်ဆရာ။သူမဖြေကြောင်ဒေါ်လလင်ထက်ရှင်ထဲမှာမီးလို့ပူသွားရတယ်။တမီးပြန်မိတ်ပြီးတော့ပြပြချင်းပြန်ဖွင့်ကြည့်ပါအောင်။စိုးမီအောင်ကထပ်မံစူးစမ်းလိုက်တယ်ဒါပေမဲ့လည်းတမီးဘာမှမမြင်ရအောင်မေမေ။တမီးမျက်လုံးတွေစိုးမီအောင်ရဲ့အဖြေကြောင်အားလုံးရဲ့စကားတန်များတိတ်ဆိတ်သွားတယ်။မျက်ကြည်လွှာနှစ်စုံရှိပေမဲ့မတ်စိုးမီအောင်ရှေ့မှာစောင့်နေကြတဲ့လူတွေရှိနေလို့လောစေတော့မျက်ကြည်လွာမရနိုင်သေးပါဘူးရှင်။စူမီအောင်နဲ့ဒေါ်လွန်းလင်းထက်ကတပြင်းလေးသာချမိကြတယ်။ဒီမှာဖောင်လေးဖြည့်ခဲ့ပေးပါအန်တီ။ဆက်သွယ်လို့ရမယ့်လိပ်စာပြည့်စုံတဲ့ဖုန်းနံပါတ်လေးဖြည့်ပေးနော်။မျက်ကြည်လွာအလူရှယ်ပေါ်လာခင်ကြောင်းချပေးပါမယ်။ကျေးဇူးပါတမီးလေး။နဘေးမှာဖြတ်တိုက်သွားတဲ့လေပြည့်ရဲ့တိုးဝေတံကိုသူမကြားနေရတယ်။ဟိုစင်ကဆိုရင်ထိုးရရဲကသူမဂယုတဆိုင်ထားရမယ့်ရှာရီမဟုတ်ခဲ့ဘူး။ယခုတော့လေတိုးတံဟာသူမအတွက်တာယာပြော့ပြောင်းနေတဲ့သဘာဝတီးဝိုင်းတစ်ခုလိုခံစားတတ်လာပြီ။သမီးလေးအခန်းထဲသွားရအောင်နော်ဒေါ်လလင်ထက်ကဝီချယ်လေးကိုတွန်းလိုက်ကလူနာခန်းထဲကိုပြန်လှည့်ဝင်လာရင်မနေ့ပြန်ခြေထောက်ပတ်တီးဖြည့်ပြီးအိမ်ပြန်လို့ရပြီသမီးရဲ့အိမ်ရောက်ရင်တော့သမီးစိတ်ပျော့သွားမှာပါသူမပြောတာပြောနေရတယ်အမြင်အာရုံဆုံးရှုံးထားရတဲ့သူကဘလို့လို့စိတ်ပျော့နိုင်မှာမလဲစူမီအောင်အတွက်ရင်ထဲဝမ်းထဲစိုးနေလာတာကိုအမြတ်ထိတ်ချုပ်ပစ်လိုက်ရတယ်ထို့စဉ်စေယုံရှိမှလူနာတင်ကားရောက်လာပြီးလူတစ်ယောက်ကဝမ်းထဲခြေခွဲစွာငိုကြွေးရင်ထိုလူနာနောက်ကိုပြေးလိုက်သွားတယ်အယံဝန်းနေပြီးငူနေတန်ကြားတယ်ဆုံးသွားလားမမေမသိပါဘူးတမီးရဲ့အရေးပေါ်ခံအောင်တွားလိုက်ပြီဒေါ်လလင်ထက်ကလည်းဝီချဲကိုအခန်းထဲကိုတွန်းလာခဲ့တယ်သူမရဲ့ရှေ့မှာခေါင်းငိုင်းဆိုင်ငိုင်းဆိုင်ပြေလျှောက်နေတဲ့ထိုလူကိုဒေါ်လလင်ထက်ကြည့်လိုက်မိတယ်မနေ့ညနေကအရေးပေါ်ခံကိုဝင်သွားတဲ့လူနာနောက်ထိုလူဟာငူကျွေးရင်ပြေးလိုက်သွားတာကိုတွေ့မြင်ခဲ့လို့မှတ်မိနေခြင်းဖြစ်တယ်ဒေါ်လလင်ထက်ကသူမကိုသူမအတများကြီးမိနေပြီလားလို့ပြန်တွေးမိတော့လေတကယ်လို့များထိုလူသာသာဆုံးပါသွားပါကားဆိုတဲ့အတွေ့ကသူမခေါင်းထဲကိုရောက်လာပြန်တယ်။သမီးဖြစ်သူအတွက်တစ်ခုခုတော့သူမစူးစမ်းကြည့်ချင်တယ်။အစင်ပြေတာမပြေတာကနောက်တစ်ပိုင်းထိုလူနောက်ကိုလိုက်သွားလိုက်ပြီ။မောင်လေးသူမရဲ့ခေါ်တန်းကြောင့်ထိုလူကလှည့်ကြည့်လာတယ်။စိတ်ယုံကြည်တစ်လျှောက်သူမနဲ့ထိုသူသားရှိနေရဖြစ်လို့သူ့ကိုခေါ်မှန်းသိလိုက်ပါတော့တယ်။ထိုလူကရှေ့ဆက်မသွားပဲရလိုက်တယ်။ဟိုမနေ့ကတွေ့လိုက်လို့တက်တာသွားပြီလားယင်။အချိန်နေမကောင်းပါအမရဲ့နေလားညလားမသိဘူး။ထိုလူကပြောရင်အတန်တွေတုံရင်နေတယ်။စိတ်မကောင်းပါကွယ်။ဘာယောဂါဖြစ်တာလဲယင်ဆက်စုတယ်လို့မထင်ပါနဲ့နော်စိတ်မကောင်းလို့မေးတာပါထိုလူဟာဖြည့်ချင်ရမတူဘူးဟုတ်ကဲ့မှာခွင့်ပြုပါအောင်ဆိုပြီးဆက်လျှောက်သွားတယ်
ဒေါ်လလင်းထက်ကထပ်မံလိုက်လျှောက်သွားပြီးအခန်းနံပါတ်ကိုမှတ်ထားလိုက်တယ်။ထို့နောက်မောင်အနေငယ်ကိုယူရင်းစုမီယောင်ကိုတစ်ချက်လှမ်းကြည့်လိုက်တယ်။စုမီယောင်ကကတင်းပေါ်မှာခေါင်းလေးမိကငိုင်းနေပြီးခင်မုန်းဖြစ်သူကစုမီအောင်နှပေးမှထိုင်ကဝမ်းနည်းစွာဖြင့်တမင်းဖြစ်သူကိုငေးကြည့်နေရှာပါတယ်။ဘာပဲဖြစ်ဖြစ်တော့ကြိုးစားကြည့်ရမှာပဲ။ဒေါ်လလင်းထက်ကထိုအခန်းကိုဦးတည်လိုက်တယ်။တကားမဖွင့်လို့အခန်းလော်လျော်သာဆွဲလှည့်ကြည့်လိုက်တယ်။အခန်းထဲကိုတစ်ချက်ကြည့်လိုက်တဲ့အခါထိုလူကကတဲ့နဘေးမှာရက်နေပြီးလှည့်ကြည့်လာတယ်။ဘာကိစ္စရှိလို့လဲအမ။မုတ်လာပွင့်နဲ့လူနာလာကြည့်တာပါမောင်လေးရဲ့။ထိုလူကနှစ်တက်ဟန်မတူဘူး။သို့တော်လည်းလူမွေးအရာပေးဝင်လိုက်တယ်။ဒေါ်လလင်းထက်ကလူနာကိုကြည့်လိုက်တယ်။လူနာမှာအသက်18နှစ်အရွယ်ခန့်သာရှိသေးတဲ့ကောင်းလေးတစ်ယောက်သား။အောက်ဆီဂျင်ပိုက်တက်ထားရပြီးသူ့ပုံစံကိုကြည့်ရတာကအားမရဘူး။အသက်မြင့်မြော့သားကျန်နေတယ်လို့ပဲ။"အိုး၊သားလေး၊သူမမြင်ရတာကိုစိတ်မကောင်းတော့ဖြစ်မိတယ်။ကျွန်တော်သားပါ။စိတ်မကောင်းပါအောင်မောင်လေးရဲ့"သူပြန်ကောင်းလာပါစေလို့အမဆုတောင်းပေးပါရယ်။ထူထူကစုတ်တက်လာတဲ့မျက်ရည်ကိုထိမ့်လိုက်ပြီးပြည့်ကျင်နေပြ။သူမထိမ့်နိုင်တော့ဒေါ်လလင်းထက်ရှိမှပဲငိုချွေးမိတယ်။ကလေးရဲ့ကန်းဆိုတာရှိသေးတယ်မလားအမကိုချင်းစားပါရယ်။အမသမီးလေးလည်းကားစီးတန်းဖြစ်ပြီးအသက်လူခဲ့ရတာပါ။ဒါသမီးတွေတခုခုဖြစ်ရင်မိဘတွေရင်ကွဲရတာပဲ။ဒါလေးလည်းအမသမီးလေးလိုပြန်ကောင်းလာပါစေကွယ်။ကျေးဇူးပါအမကျွန်တော်နာမည်အောင်လည်ဦးပါ။အမကလွန်လွန်ထက်လို့ခေါ်ပါရယ်။ဒါသက်14နှစ်အရွယ်မှာပဲသွေးကျင်စာကိုခန်းစားခဲ့ရတာ။အခုတော့ကဲနိုင်ပါအောင်မလားမသိချပါဘူးထူလူဟာစိတ်ကိုအတော်ထိ ंछ ုတ်ထားပုံရတယ်ဒေါ်လလင်းထက်ကစိတ်မကောင်းဖြစ်သွားပြီပြမဖြစ်ရလေကွယ်ဒါလေးမမေဆိုရင်ဘလောက်တောင်စိတ်ထိခိုက်လိမ့်မလဲထူကထူလူကစကားလမ်းကြောင်းလွှဲလိုက်တယ်အမသမီးလေးတော့တက်တာသွားပြီပေါ့လူကတော့တက်တာသွားပါပြီဒါပေမဲ့မျက်စိတစုံဆုံးရှုံးသွားခဲ့တယ်မျက်ကြည်လွှာအလူရှင်ကိုစောင့်နေရပါစိတ်မကောင်းပါအောင်မအလူရှင်အမြန်ဆုံးပေါ်လာပါစေဗျာဒေါ်လလင်းထက်မှပြောမယ့်စကားမျိုးသိပ်ပြီးလှည့်ပြန်လာခဲ့တယ်။ထိုကလေးအတွက်လည်းစိတ်မကောင်းဖြစ်နေမိတယ်။ဒါသမီးချင်းလည်းကိုချင်းစာမီလို့မပြောတော့ရန်လည်းဆုံးဖြတ်လိုက်တယ်။ဒီကနေ့မှပတ်တီးဖြီးပြီးစေယုံကစင်ရမှာဖြစ်လို့ပတ်တီးဖြီးရန်လာခေါ်ချင်းဖြစ်မယ်လို့ဒေါ်လလင်းထက်တွေးလိုက်မိတော့လေ။တကယ်တမ်းတော့အောင်လင်ဦးဆိုသူဖြစ်နေတယ်။ထိုသူကမျက်နှာညှို့ငယ်စွာနဲ့ရက်နေလို့မောင်လေးလာဝင်ခဲ့လေ။အမပြောလေမောင်လေးအမဘာကူညီပေးရမလဲ။ကျွန်တော်ဒါအချင်းနေမကောင်းတော့ဘူး။ဒီညကိုကြော်ဖြတ်နိုင်မယ်မထင်ဘူး။ဒေါ်လလင်းထက်မှတနာသွားမိတယ်။မိဘတယောက်ရဲ့ပူပန်မှုကိုမိဘတွေသာသိတယ်မဟုတ်ပါလား။ဘာတူလဲမမေ။မမေဧည့်သည်ပါသမီးရဲ့။အမသမီးလေးဆိုတာလား။ဟုတ်တယ်မောင်လေး။ထိုလူဟာစုမိအောင်ကိုကြည့်လိုက်ပြီ။မင်းညားကကျွန်တော်သာတတိပြန်လည်လာတော့စကားနည်းနည်းပြောနိုင်တာနဲ့ तू ကပြောတယ်။အမနဲ့ကျွန်တော်ပြောနေတာကသူကြားတယ်တဲ့။ तू သာအသက်ဆုံးခဲ့ရင် तू မျက်ကြည့်လွားအောင်လှူခဲ့ကြမှာလေလို့ပြောတယ်။ဟင်။အမလေးဝမ်းနဲ့ဝမ်းသာကြီးဘလို့ပြောရမလဲ။လုံးဝမမျောလင့်ထားတာပါ။ตาลีအတွက်တကယ်ပဲစိတ်မကောင်းဘူးဟုတ်ကဲ့မตาရဲ့ဆန္ဒအတိုင်းပေါ့သူရဲ့ပထမအဆုံးနဲ့နောက်ဆုံးအလှလေးဖြစ်မြောက်သွားတာပဲဝမ်းသာမိပါတယ်ထူလူကအတန်များတော်ရင်လာပြီးမျက်ရည်တွေစိကြလာတယ်တမီးစိတ်မကောင်းလိုက်တာဦးလေးရဲ့တခါမှမတိမမြင်ဘူးတဲ့သူကတမီးအတွက်မျက်ကြည်လွားလှမယ်ဆိုတော့အဲ့ဒီစိတ်စေတနာလေးနဲ့တင်လုံလောက်ပါပဲရှင်မောင်လေးကြမ်းကြမ်းမမာနဲ့ပြန်ရှင်တန်ဖို့ပဲဆုတောင်းပါတယ်တမီးမျက်စိမမြင်ရလေနေပါစေတော့ဦးလေးရဲ့ตาลิสนาပါตมิลิအခုလာတာလေตมิลิနာမည်လာမိတာပါဘသူအတွက်လှူမယ်ဆိုတာကိုစေယုံကိုပြောခဲ့ပို့ပါမောင်လေးရယ်အမဘလို့ပြောရမှန်းမသိတော့ဘူးအခုချိန်မှာတော့ဘာမှမစဉ်းစားသေးနဲ့เนาะမောင်လေးထင်တယ်လို့လည်းဖြစ်ချင်မှဖြစ်မှာตมิနာမည်လေးပဲပြောပေးပါဒေါ်လလင်းထက်ကတိုးညံ့စွာနဲ့စုမီအောင်အောင်လင်းဦးဆိုသူကနှုတ်ဆက်ပြီးသူ့အခန်းပြန်သွားတယ်မိမိตมิတော့အရန်တနာတာပဲမျက်ကြည့်လို့မရကျင်နေပါမိမိရယ်အဲ့ဒီမောင်လေးအသက်ရှင်ဖို့ပဲဆုတောင်းပေးပါတယ်ဒေါ်လလင်းထက်ကလည်းစိတ်မကောင်းစွာနဲ့ငြိမ်သက်နေပါတော့တယ်။ခြေထောက်ပတ်တီးဖြီးပြီးစေယုံမှာဆင်းကြရင်ပြင်ဆင်နေစဉ်အန်တီမဆုမီအောင်ခွဲစိတ်ဖို့အစင်းသေးပြင်ထားပေးပါ။မျက်ကြည်လွာအလူရှင်ရပါပြီ။ဒေါ်လလင်းထက်ရောဆုမီအောင်မှာဒိန်းကနေရင်တုံသွားကြတယ်။သမီးအခန်း၃ရက်ချက်ကကလေးသူဆုံးသွားလား။ဟုတ်ပါတယ်ရှင်။သူကမဆုမီအောင်ကိုမျက်ကြည်လွာလှုပ်ခဲ့တာပါ။ဆရာဝန်ကြီးရောက်လာရင်လာခေါ်ပါမယ်။အစင်းသေးပြင်ထားပေးပါတော့အန်တီ။ဟုတ်ဟုတ်ပါပြီကွယ်။ဒေါ်လလင်းထက်ကဆုမီအောင်ကိုကြည့်လိုက်တဲ့အခါသူမလည်းမျက်ရည်စိကြနေခဲ့ပြီဒေါ်လလင်းထက်ကခင်မွန်းတဲ့ကိုအမြန်လာရန်ဖုန်းဆက်ပြီးလူဝတ်တာများကိုပြင်ဆင်ကစောင့်ဆိုင်နေတယ်မကြခင်မှာပဲခင်မွန်းဖြစ်သူလည်းရောက်လာကသူနာပြုတချို့လည်းရောက်လာပြီးခွဲစိတ်ခံဝင်ရန်စုမီအောင်ကိုခေါ်သားကြတယ်ခွဲခန်းရှိမှာတော့ခင်မွန်းတဲ့အားစောင့်ဆိုင်ခဲ့ပြီး reception ကိုသူမထွက်လာခဲ့ပါတယ်အခန်း306ကလူနာရှင်ကဘယ်မှလည်းမသိဘူးတမီးသူတို့ပြန်သွားပြီအန်တီအန်တီတမီးကိုမျက်ကြည်လွှာလှူခဲ့လို့ပါဟုတ်ပါတယ်အန်တီမျက်ကြည်လွှာထုတ်ပြီးတော့ပြန်သွားတာပါသူတို့ကိုဆက်သွယ်လို့ရမယ်လိပ်စာဖြစ်ဖြစ်ဖုန်းနံပါတ်ဖြစ်ဖြစ်ပေးပါလားတမီးရယ်ခဏလေးလို့အန်တီဖုန်းနံပါတ်တော့ရှိပါတယ်ကျေးဇူးပါတမီးရယ်
တော်လန်လန်ထက်ကဆူမီယောက်ခွဲစိတ်ပြီးလင်ဖုံးဆက်မဲလို့တွေးထားတော်လေအတူပါကိစ္စပြလှုပ်ရှုံနေမှာကိုပြန်တွေးမိပြီးဆူမီယောက်စီယောင်ကဆဲမှာဖုံးဆက်ရင်တာမီနီယောက်အတူတူသွားတွေ့မယ်လို့ဆုံးဖြတ်လိုက်တယ်ဖြည်းဖြည်းချင်းဖွင့်မယ်နော်တမီးဆူမီယောက်ကရင်တထိတ်ထိတ်နဲ့မျက်လုံးကိုပြင်းပြစွာဖွင့်လိုက်တယ်သူမမြင်လိုက်တာကအလင်းဆူဆူများပဲညတောင်ကိုခက်ခါခက်ခါနဲ့ဖြည်းဖြည်းချင်းထပ
င်းကိုပြန်လာကြတယ်။သူမီအောင်ကကားမှန်အပြင်ဘက်ကိုငေးကြည့်ရင်းနဲ့လိုက်ပါလာတယ်။သူမကတနည်းအားကိုအကြည့်ရောက်သွားခဲ့တယ်။တနခါဘဲကြားရိုက်ထားတဲ့မိန်းမတယောက်သူမရဲ့ခါကဘေးကိုအလွန်ဆောင်းနေပြီးလက်နှစ်ဘေးကတပင်အောင်မှရှက်ကသူမကိုလိုက်ကြည့်နေတယ်။သူမီအောင်ကကိုခဏအချိုးစားတမျိုးတဖုံဖြစ်နေတဲ့သူမိန်းမကိုပြန်လှည့်ကြည့်မိတယ်။အင်ကိုရောက်တဲ့အခါဒီမှာတမီးလေးခန်း။သူမရဲ့ခန်းကရခင်ကလိုမဟုတ်ဘဲနဲ့ဝေါ်ပေပါလေးမော်ရောင်နုနုလေးဖြောင်းထားတယ်။ခန်းစည်းရောင်ကလည်းဖြူနဲ့လေးမော်ရောင်စက်ကြားလေးဖြစ်ကအခန်းပြင်ဆင်ပေးထားတာကိုသဘောကျမိတယ်။လှလိုက်တာမမေရဲ့။သူညကသူ့မတတော်နဲ့အိမ်မပြောဘူး။မြင်မြင်တမျှအရာအလုံးကလှပလို့နေတယ်။သူ့မခေါင်းရင်းပတ်မှာမှန်ပရင်တကားခေါင်းနေတဲ့အတန်ကိုကြလိုက်ရလို့ထထိုင်လိုက်ပြီးစဉ်းစားနေမိတယ်။အကောင်တကောင်များလား။ထမှန်နားဆွနိုင်တယ်။သူ့မခန်းကအိမ်ပေါ်ထက်ဖြစ်ပြီးနဘေးမှာမိသည့်အရာမှရှိမနေဘူး။အကောင်တကောင်နားဖို့ပင်မရှိတာကသိကြတယ်။မှန်ပရင်ခန်းစည်းစာလေးကိုအသာလေးဆွဲဖယ်ကြည့်လိုက်တယ်။သူမအလုံးမင်းထိတ်လန့်သွားရတယ်။နီးလေကတွေးခဲ့တဲ့တနခါပကွက်ချားနဲ့မိမကမှန်ပရင်နာမျက်နှာကိုကပ်ကစုမိအောင်ကိုကြည့်နေလို့စုမိအောင်ရဲ့အော်ဟစ်တန်ကိုကြားလို့မိဘတွေကအခန်းထဲပြေးဝင်လာကြတယ်။စုမိအောင်ကလည်းအခန်းထဲမှာထွက်ပြေးလာလို့အခန်းဝါမှာစုံတော့တယ်။မမေဖေဖေစုမိအောင်ကမောဟိုင်နေရင်တရတရချောက်တယ်။ဘယ်မှာလဲတရ။မှန်ပြင်ဘက်မှာဖေဖေတမိကိုလာကြည့်နေတယ်။တမိချောက်တယ်ဖေဖေ။ဖခင်ဖြစ်သူကမှန်နာကိုတိုးကပ်သွားပြီးလိုက်ရှာကြည့်တယ်။ဘာမှမရှိပါဘူးတမိရဲ့။တမီးလေအိမ်မဆိုးတွေမှတ်နေရနေမှာလားမမေတို့နဲ့လာအိတ်စုမီအောင်ကလည်းထိတ်ထိတ်လန့်လန့်နဲ့အဖေမေခန်းကိုသွားအိတ်လိုက်တယ်။နောက်တညမှာသူမအခန်းကိုပြန်အိတ်တဲ့အခါပတိကိုလွှဲထားလိုက်တယ်။အခန်းမြို့လည်းမပိတ်ရဘူး။ဖယားစာရွတ်ပြီးဟိုကြည့်တီကြည့်မျက်စိကြောင်နေခဲ့တယ်။မြည်သည့်တံမှာမကြားရတော့လို့သူမလည်းအိတ်ပြောသွားတယ်။နားထဲမှာကုတ်ချက်နေတံကိုခတ်တူတူကြားရပြီးတဖြည်းဖြည်းကျေလာလို့သူမလန့်လို့လာတယ်။အခန်းထဲကိုကြောက်ကြောက်လန့်လန့်နဲ့မျက်လုံးဝှေ့ကြည့်တော့လည်းဘာမှမရှိဘူး။ဒါပေမဲ့ကုတ်ချက်တံကြားနေရပြီးသူအတန်ဟာသူမအပေါ်ဘက်မှာထွက်နေတယ်။မျက်နှာချက်ကိုမောကြည့်လိုက်တဲ့အခါလူတစ်ယောက်ကမျက်နှာချက်မှာတွေ့ကပ်နေပြီးထိုမျက်နှာချက်အားလက်သေးဖြစ်ကောက်ကသူမကိုကြည့်နေပါတော့တယ်။စုမီအောင်မှာအော်တယ်မထွက်တော့ဘူး။တကူလုံးတဆက်ဆက်တုံးရင်နေပြီးခန္ဓာကိုယ်ကလည်းလှုပ်ရှားလို့မရတော့ဘူး။ထိုသူဟာသူမကိုကြည့်ရင်ဘုတ်ကနေမျက်နှာချက်ပေါ်မှာခုန်ဆန်းလာတယ်။တမီစုမီအောင်လည်းကတင်ပေါ်မှာတုံးရင်ကပြည့်အကြောင်းလုံးနေခဲ့ပြီးလှုပ်ပေါင်းယောက်ျားရဲ့တမီလေးဘာဖြစ်လဲမသိဘူး။သူမရဲ့လက်များကဆောင်းကိုတင်းတင်းဆောက်ကန်ထားပြီးမျက်လုံးကပြူးကြောင်ကြောင်ဖြစ်နေခဲ့တယ်။တမီတမီလေးတတိထားကွယ်မမေလေးမမေပါ။မမေတမီတရေတွေကိုမြင်နေရတယ်။ဘာဖြစ်လို့လဲမသိဘူးအရန်ကြောက်ဖို့ကောင်းတယ်။အေးပါတမီရဲ့မမေလာဆောင်းအိမ်မယ်နော်။မကြောက်နဲ့မမေရှိတယ်။စုမီအောင်ကိုနှစ်သက်ရဲနဲ့ဒေါ်လွန်းလွန်းထက်ကစိုးရင်မိလာတယ်။ဟယ်လိုတဖက်မှာအမျိုးသမီးတစ်ယောက်ရဲ့ပြန်ထူးတန်ကြရပြီ။ဒါကကိုအောင်နှင်ဦးတို့အိမ်ကလာရှင်။ထိုမျိုးသမီးကနှုတ်ဆက်သွားပြီးမှဟုတ်ပါတယ်။ကိုအောင်နှင်ဦးနဲ့ပြောချင်တော့ပါရှင်ကျမကအောင်နှင်ဦးအမပါကျမကိုပြောလဲရတယ်ဒေါ်လလင်းထက်မှအားလင်းနာဆက်ပြီးလဲမခေါ်ခိုင်းရင်လို့ဟုတ်ကဲ့ကျမကစုမီအောင်ရဲ့အမေပါကိုအောင်လင်းဦးရဲ့သားလေးမျက်ကြည်လွားလှူပေးခဲ့တာလေးအမမှတ်မိလားတော့မသိဘူးအော်တူတာလေးလှူခဲ့တာမှတ်မိပါတယ်ရှင်ကျမကိုယ်တိုင်းပဲလက်မှတ်ထိုးပေးခဲ့တာလေဟုတ်ကဲ့မအစကတည်းကကျေးဇူးတင်ကြောင်းလာပြောမလို့ပါပဲသားလေးနာရီနဲ့အားနာမိလို့အခုမှဖုန်းဆက်ရတာစိတ်မရှိပါနဲ့နော်ကျမနဲ့တမီးလေးနဲ့အိမ်လာချင်လို့ပါအမရပါလေလာခဲ့ပါအိလိဆာကဟုံးမသိပါဘူးနေ့လယ်လောက်လာခဲ့ပါမယ်နော်ကျေးဇူးတော်မနေ့လယ်တနင်္လာမှာဒေါ်လလင်းထက်နဲ့စုမီအောင်တို့ကအောင်လင်ဦးရဲ့အိမ်ကိုထွက်လာကြတယ်သူအိမ်ရှိကိုရောက်တဲ့အခါအိမ်လေးမှာနဲ့ထက်တိုက်လေးဖြစ်ပြီးတိတ်ဆိတ်နေတယ်လူခေါ်ခေါင်းလောင်းလေးတီးလိုက်မှသူအိမ်ထဲကနေအသက်50အရွယ်ခန့်မိမတယောက်ထွက်လာပြီးတော့တကားလာခွင့်ပေးတယ်လာပါထိုင်ပါရှင်ဒေါ်လလင်းထက်တို့အိမ်ထဲဝင်လိုက်တာနဲ့အိမ်ကမှာချိတ်ဆွဲထားတဲ့ဓာတ်ပုံတွေကိုတွေ့လိုက်ကြရတယ်အောင်လင်ဦးနဲ့သူ့သားလိုယူဆရတဲ့အသက်ဆယ်နှစ်ရွယ်ကလေးတယောက်ပုံလေးချိတ်ထားတယ်။ကိုအောင်လင်ဦးရဲ့အမဒေါ်လလင်ထက်ရဲ့အမေကိုထိုမိမကမှတ်တက်သွားပြီ။ပေါင်လေးဆုံးတာ3နှစ်ကျော်ရှိပြီညီမ။ရှင်။ယခုတော့ဒေါ်လလင်ထက်ရောစုမိအောင်ရောထိတ်လန့်သွားကြတယ်။မဖြစ်နိုင်တာအန်တီရဲ့။ဟိုတလောကမှာစီးရုံမှာမိမိနဲ့စကားပြောနေကြသေးရ။ဟုတ်တယ်မ။ကျမနဲ့စီးရုံမှာခင်ခဲ့တာပါကျမမလိမ့်ပါဘူး။ယခုတခါအံ့ဩရသူကထိုမိမပဲ။သူမကဝေးတက်လာတဲ့မျက်ရည်ကိုတုပ်လိုက်ပြီးဓာတ်ပုံ11ကိုထယူလိုက်တယ်။ဒါအောင်လင်ဦးဆုံးတော့ကနောက်ဆုံးရိုက်ခဲ့တဲ့ပုံတွေ
ပြီးမှရက်စွဲပါပါတယ်။ဒေါ်လလင်ထက်နဲ့ဆုမီအောင်တို့မှာတပ်ပုံများကိုတုံရင်စွာဖွင့်ချနေကြတယ်။ကျမကိုသူလာပြောတာဒါလီကသမီးအတွက်မျက်ကြည်လွားလူပေးခဲ့မယ်ဆိုပြီးဒါကြောင့်ကျမတို့သိရတာပါ။ထူးဆန်းအောင်စရာပါလား။သူတလေးရသွေးကင်စာဆိုတာသိတော့သူရောက်ခုမယ်ဆိုပြီးပတ်စံရှာတာပဲ။နေမအိမ်ညမအိမ်နဲ့ကားမောင်းတာ။ညကားဆိုလဲလိုက်မောင်းတာပဲ။နေကားဆိုလဲသူမောင်းနိုင်နေဆိုပြီးမောင်းလိုက်တာပဲ။နေစဉ်ရက်ဆက်ဆိုတော့ဘသူဟာခံနိုင်တော့မလဲ။ပြင်မန်းလိုအိမ်ပြန်မှုချရက်အုံနောက်သွေးကြောပြက်ပြီးဆုံးသွားရတယ်။သူတလေးအမေလည်းမရှိတော့ဘူး။သူ့မိကလည်းအမျိုးသမီးယောဂာနဲ့သူတနှစ်နှစ်အရွယ်ကဆုံးသွားတာ။စိတ်မကောင်းစရာပါလားအမရဲ့။သူမိမကမျက်ရည်တုပ်လိုက်ပြီးအမမလည်းတူရီတူမရီနဲ့သူ့ကိုအချစ်ဆုံးကီမိုသွင်းရမယ်ဆိုချစ်ချစ်ကောက်ကောက်စူထားတာကနေရှာကြံပြီးသွင်းပေါ့ဒီလိုနဲ့တောက်ခံလာတာသုံးနှစ်ကျော်ထိပေါ့အခုတော့လေသူတားလေးကိုအရန်တတိရပါတယ်ဒေါ်လလင်ထက်နဲ့စုမိအောင်တို့လည်းစိတ်မကောင်းစွာနှုတ်ဆက်မိကြတယ်ကျမမှလည်းအလုပ်တစ်ဖက်နဲ့စိတ်ယုံမှအချိန်ပြည့်မဆောင်နိုင်ခဲ့ဘူးစေးဖို့အလင့်မိအောင်ရှာကြံရသေးတာဟုတ်အရင်ညကကျမစီးရင်ကိုရောက်တော့သူတားလေးအားသူတားလေးကအားယူပြီးပြောတယ်အခန်း309ကစုမိအောင်ဆိုတဲ့သမီးလေးကိုမျက်ကြည်လွာလှူခြင်းပါတယ်ဆိုပြီးကျမလေးတားလေးစန္ဒာအတိုင်းစီစဉ်ပေးခဲ့တာပါ။တားလေးကဘာမှမပြောခဲ့ဘူးလားအမ။တကယ်တော့ကျမနဲ့တားလေးနဲ့စကားတခေါနောင်မှမပြောဘူးပါဦး။သမီးအတွက်လှူပေးမယ်လို့ကိုအောင်လင်းဦးကလာပြောလို့သိခဲ့ရတာပါအမ။ကျမမောင်လေးသူ့တားကိုစိတ်မချဘူးထင်တယ်။သူ့လိုမကြွမလွတ်တဲ့ဘဝမျိုးမှာနေရမှာဆိုလို့မုံမြတ်တဲ့အလှူတစ်ခုကိုသူ့တားလေးလှုပ်ဖို့သူ့လမ်းညွန်ပေးခဲ့တာလား။ကျမမောင်လေးသူ့တားကိုစိတ်မချဘူးထင်တယ်။သူ့လိုမကြွမလွတ်တဲ့ဘဝမျိုးမှာနေရမှာဆိုလို့မုံမြတ်တဲ့အလူတစ်ခုကိုသူ့တားလေးလှုပ်ဖို့သူ့လမ်းညုံပေးခဲ့တာလားမသိပါဘူးညီမရဲ့ဒေါ်လလင်ထက်တို့လည်းရင်းနေဆုံးနေကဝမ်းနေပြီးမျက်ရည်ကျခဲ့ရလေပဲအောင်လင်ဦးရဲ့အမကိုကျေးဇူးတင်ကြောင်းအထက်ထက်ပြောကလိုအပ်တဲ့အကူအညီရှိပါကအချိန်မရွေးပြောရန်မှာခဲ့ပြီးပြန်လာခဲ့ကြတယ်အမေတမီးတို့ဘာဖြစ်လို့တစေတရေတို့မြင်နေရလဲအရာရာဟာအကျိုးချောင်းဆက်ဆက်နေရဖြစ်မှာပေါ့တမီးရဲ့အလူတစ်ခုဖြစ်မြောက်သွားဖို့မမြင်နိုင်တဲ့အကြောင်းတရားတွေကအထောက်ပံ့ပေးတာရှိတယ်လို့တချို့ကလည်းအလူမအောင်ဖို့နှောက်ရက်ကြလည်းရှိတတ်တယ်။အခုကအလူတစ်ခုအောင်သွားဖို့သူ့ဖေကမကြုံမလို့တဲ့ဘဝနဲ့ကိုညီပေးခဲ့တယ်ထင်ပါတယ်။ဟုတ်မှာနော်မမေဒါပေမဲ့သမီးတရေတွေမြင်နေရတာကရောသမီးကသူများစီအလူခံလာတယ်လေ။မျက်ကြည်လွားဆိုတာဘလောက်တောင်တမိုးရှိရဲ့အရာလဲ။သူတစ်ပါးရဲ့အလူအလကားမဖြစ်ရအောင်သူ့အတွက်လည်းပို့ပြီးတော့ကုသိုလ်ရအောင်သမီးလေးဒါနသီလဘာဝနာအားထုတ်ခြင်းကြံရမယ်။ဒါမှလှူပေးတဲ့သူလည်းကုသိုလ်ပို့ရမယ်မဟုတ်လား။အရိခါကြရင်မကောင်းတဲ့ရမှန်သမျှသမီးစီကပျောက်ွယ်သွားမှာပါ။သမီးနားလဲပါပြီမမေ။ဒီမျက်ကြည်လွားနဲ့သမီးတက်နိုင်တဲ့အားနဲ့ပေါင်းပြီးတော့အကျိုးရှိရကိုသာလုပ်ပါတော့မယ်။စုမြောင်ကအဲ့လိုသူမကိုသူမပြုပြင်ပြောင်းလဲပြီးနောက်ပိုင်းတရေတစီတို့ရဲ့ပုံရိပ်များကလည်းတဖြည်းဖြည်းလွင့်ပါသွားခဲ့တယ်။ယခုခါမှလည်းသူမကအယားယာမှတည်ငြိမ်ရင်းချင်နေပြီးလမ်းခွဲခဲ့တဲ့ချစ်သူကိုပင်ပြုံးပြနှုတ်ဆက်နိုင်ခဲ့တယ်။သူမမှအမုန်းတရားတွေလည်းမရှိတော့ဘူး။ဘသူ့ကိုမှလည်းမမုန်းတတ်တော့ဘူး။တွေ့တဲ့လူတိုင်းကိုအကူအညီပေးနေတတ်လေပြီ။မမေသမီးလေးဟိုးရင်ကဒီမျက်ကြွလာကြောင်းဆိုပြီးငါမှတစိမျက်လုံးကြီးရှိနေပြီလို့စိတ်ပင်ပန်းခဲ့ရဘူးတဲ့အခုချိန်မှာနားလေလိုက်တာတစိမျက်လုံးမဟုတ်ပါဘူးမမေသမီးကိုလမ်းပြပေးတဲ့အလင်းရောင်ပါဒေါ်လလင်ထက်ကစုမေအောင်ကိုထွေးပွေရင်တမိနှစ်ယောက်ပြုံးနေမိပါတော့တယ်ပရိသတ်များရှင်နောက်ရက်တွေမှာလည်းကျမတို့ရဲ့ channel ကနေဇလန်းကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုလိုမျိုးအားပေးနားဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်